ဒီကလေးအခုဆိုလို့ရှိရင်ဒီနေ့ညစအပိုင်း
ကျွန်တော်တို့လည်းဒီကျမခင်မလေးဝက်ချက်ထဲမှာအများကြီးကျူးစားထားပါတယ်ဆိုတော့ကြည့်ရှုထားပေးကြပါလို့ပြောချင်ပါတယ်။ကျေးဇူးပါ။ကျေးဇူးပါ။